Hello. Good afternoon, everyone. Let me introduce myself. I'm Ehi Dale. I'm a grade 6 student. Now, I would like to tell you a little bit about Kachin State in the northernmost part of Myanmar. အားလုံးပဲမင်္ဂလာပါရှင်။ကျွန်မကတော့လင်းလဲအောင်မြင်ကိုပိုင်အလေတန်းကျောင်း Grade 8မှာမအမေတရဖူဖြစ်ပါရဲ့ရှင်။ကျွန်မအခုမြန်မာနိုင်ငံမြောက်ဘက်ဆုံးအပိန်းမှာရှိတဲ့ကချင်ပြည်နယ်အကြောင်းအနည်းငယ်ပြောပြပေးရှင်ပါတယ်။ Kachin State is in the far north region of Myanmar and the capital of Kachin State is Myitkyina. ကချင်ပြည်နယ်ကမြန်မာနိုင်ငံရဲ့မြောက်ဖျားဘက်မှာရှိပြီးတော့ကချင်ပြည်နယ်ရဲ့မြို့တော်ကတော့မြစ်ကြီးနားမြို့ပဲဖြစ်ပါရဲ့ရှင်။ Kachin State is rich and hills and mountain range. ကချင်ပြည်နယ်ကတောင်ကုန်းတောင်တန်းတွေလည်းပုံများပါတယ်။ It is connected to the Himalayas and it also located with Mount Kakaburasi, the highest mountain in Southeast Asia in Myanmar. ဟိမဝါဒတောင်တန်းနဲ့တွေ့တန်းလျက်ရှိပြီးအရှိတောင်အာရှနဲ့မြန်မာနိုင်ငံရဲ့အမြင့်ဆုံးတောင်ဖြစ်တဲ့ခခါဘော်ရာစီတောင်ရှိရာအရက်လည်းဖြစ်ပါရဲ့ရှင်။ Hike mountain deserts always covered with snow and ice, such as Kakaburasi and Gamlan Rasi, the largest energy lake in Myanmar, the Great Irrawaddy River, the confluence area where the Mekha Malikan meets, and it also where the beautiful Pudaro city is located. ခခါဘော်ရာစီဂန်လန်ရာစီစားတဲ့စီးနှဲရေခဲတွေအစင်ဖုံးလွှမ်းနေတဲ့မြင့်မားတဲ့တောင်တန်းကြီးတွေမြန်မာနိုင်ငံရဲ့အကြီးဆုံးအင်ဒိုကြီးအိမ်Irrawaddyမြစ်ရဲ့မြစ်ဖျားခံရာမေခမလိခပေါင်းစုံတဲ့မြစ်စုံဒေသအလွန်လှပတဲ့ပူတာအိုမြို့တော်တရှိရာနေရာလည်းဖြစ်ပါရဲ့ရှင်။ In addition, there are ASEAN Heritage National Park, Kakaburasi National Park, Frankan Rasi Wildlife Sanctuary, and Indoji Sanctuary. ဒါအပြင်အာဆီယံဝင်တဲ့အမျိုးသားဥယျာဉ်တွေဖြစ်ကြတဲ့ခခါဘော်ရာစီအမျိုးသားဥယျာဉ်ဖုန်ကန်ရာစီတိုရင်းတေးဆန်ဘေးမိတ်တောနဲ့အင်ဒိုဂျီဘေးမိတ်တောတွေလည်းရှိပါရဲ့ရှင်။ The Kachin traditional dress, Manor even and Manor pillars are well-known symbols of the Kachin people. ကချင်ရိုးရာဝတ်စုံမနိုးပွဲနဲ့မနိုးတိုင်ကလည်းကချင်လူမျိုးတွေရဲ့လူသိများထင်ရှားတဲ့တင်ကေကြတွေဖြစ်ပါတယ်။ Now, our group's performance is the famous J4 dance of the Kachin people. Please enjoy it. Thank you. ကျမတို့အဖွဲ့အခုကပြဖြောပြမှာကတော့ကချင်လူမျိုးတွေရဲ့လူသိများထင်ရှားတဲ့ဂျိမ်းဖို့ကပဲဖြစ်ပါရဲ့ရှင်။ရှုစားအားပေးတော်မူကြပါအောင်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ Các phép hợp với bí đó bà đó chẳng đủ lýများà chế giúp tình sĩ bà đấy xin